ကျွန်တော်သမီးလေးက shape တွေနဲ့အယောင်တွေကိုသင်လို့ရတဲ့အရွယ်ကိုရောက်နေပြီမို့သမီးလေးဆော့ဖို့တစ်သားနဲ့ puzzle လေးလုပ်ပေးဖြစ်ပါတယ်ပထမဆုံး Fusion 360ကိုသုံးပြီးအခြေခံ shape 6ခုရဲ့အောက်ခံအပြားရည်ကိုဒီဇိုင်းဆွဲပါတယ် shape တစ်ခုချင်းစီကိုလည်းမတူတဲ့အယောင်6မျိုးထည့်ပါတယ်ပြီးတော့ကျွန်တော်တို့ CNC မှာဖြတ်ဖို့အတွက်ဒူပတ်တွေကို simulation အရင်လုပ်ကြည့်ပါမယ်ပြီးရင် G-code file အနေနဲ့ save လုပ်ပါမယ်ကျွန်တော်ကအခုပြထားတဲ့ 6mm စူးသွားကိုသုံးပါတယ်ပင်တယ်မှာစူးသွားကိုသေးသေးချာချာလေးကြက်ပါမယ်ပြီးရင် XYZ 0 position ကိုသတ်မှတ်ပါမယ် Okay start clock ကိုနှိပ်လို့ရပါပြီဖြတ်လို့ရလာတဲ့အပိုင်းလေးတွေကိုကော်ဘတ်ဆက်နဲ့ချောတတ်ပါမယ်ကော်ဘတ်ဆက်ဝင်လို့မရတဲ့နေရာတွေကိုလက်နဲ့ပဲအချောကင်ပါမယ်ပြီးရင်အယောင်ချဲပါမယ်Okay design နဲ့အတိုင်း final product လေးထွက်လာပါပြီဒီဗီဒီယိုလေးကိုကြည့်ပြီးဘူတူတာစုံတရားရမယ်လို့လည်းပြောလဲပါတယ်ကဲသမီးလေးကသဘောကျရလားဆိုတော့ကြည့်အောင်Yay! ခုလို content တွေကိုသဘောကျတယ်ဆိုရင် like share subscribe နဲ့ notification on သွားဖို့မမေ့ပါနဲ့သေးသေးသိချင်တာတွေရှိရင်လည်း comment လုပ်သွားပေးပါခင်ဗျာကျေးဇူးတင်ပါတယ်